အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United ကနေပူပူနွေ့နွေ့ခေါ်လိုက်တဲ့နာမည်ကျော် Superstar Cristiano Ronaldo ကတော့မကြမီချိန်တွေမှာပဲစစ်စစ်မှုပြုလုပ်တော့မှာပါဒီတစ်ပတ်အတွင်းမှာပဲ Lisbon မှာစစ်စစ်မှုပြုလုပ်မယ်ပြီးတာနဲ့တစ်နှစ်တရားဝင်စာချုပ်ချုပ်ဆိုပြီးတာနဲ့ United ရဲ့ကစားမအဖြစ် Jersey ကင်ပြီးတော့ထုတ်ပြန်ကြေညာတော့မယ်ဆိုတော့ International ပွဲစဉ်တွေအပြီးယူကာစင်နဲ့ကံမဲ့အင်ကွင်းပွဲစဉ်မှာ United ကခရစ်စတီယာနိုရော်နယ်ဒိုကို Old Trafford ကွင်းမှာကြီးညာဖို့စီစဉ်ထားတယ် United ကခုံယူလိုက်တဲ့ရော်နယ်ဒိုဟာ Premier League ကိုတချို့ပြန်ရောက်လာတဲ့အချိန်လောက်ခလာစာကလည်း Premier League မှာသာအများဆုံးရရှိတဲ့သူဖြစ်မှတ်တမ်းဝင်မှာပါမူလာက 9,000 လို့ဆိုထားပေမဲ့လည်းရော်နယ်ဒိုဟာတပတ်လောက်ခကပေါင်း 9,600 ထိရရှိမှာဖြစ်ပြီးတော့ Manchester United ကအရင်တုန်းက Alexis Sanchez ကိုပေးရတဲ့လောက်ခလာစာထက်ပိုများပြီးတော့သူတို့ကလပ်အသင်းမှာလာမကပရီးမီးယားလိမှာပါအများဆုံးရသူဖြစ်လာမှာလည်းဖြစ်တယ်။ United ရဲ့အများဆုံးရရှိသူကကိုသမားဒါဗစ်ဒဟေယာဖြစ်ပြီးတော့3,900 ကျွဲဖြစ်တယ်ဆိုတော့ Manchester United ကလက်ရှိမှာ Cristiano Ronaldo ရဲ့အပြောင်းအရွှေ့ကိုအဆုံးသတ်ပြီးတစ်ချိန်တည်းမှာပဲ Edinson Cavani က United မှာဆက်ရှိမှာဖြစ်ပေမဲ့သူ့ရဲ့ကျောနံပါတ်9ကလည်း Cavani ပဲဆက်ရှိမယ်လို့ဆိုလိုက်ပါတယ် Premier League ရဲ့ Russia Cavani ရဲ့ကျောနံပါတ်က Cristiano Ronaldo ရနိုင်ဖို့အခွင့်အရေးမရှိကြောင်းနဲ့ Premier League ကတည်တံ့အခွင့်အရေးပေးမှသာလေ Ronaldo ရရှိနိုင်မှာဖြစ်လို့ Edinson Cavani ဟာ Cristiano Ronaldo ဝစ်စင်ခဲ့တဲ့ Icon ကျောနံပါတ်9ကိုဆက်ပြီးဝစ်မှာဖြစ်တယ် Juventus ကလည်း Ronaldo ကိုဆုံးရှုံးလိုက်ရပေမဲ့သူ့နေရာမှာအစားထိုးမဲ့သူကိုပြန်လဲရရှိသွားပါပြီသူတို့ရဲ့တိုက်စစ်မှုဟောင်း White Skin ကိုပြန်ခေါ်နိုင်ခဲ့တယ် Everton အသင်းကနေအငှားနဲ့ယာတီကုံထိခေါ်ပြီးတော့မှယာတီကုံမှာ Euro 20နဲ့ခေါ်ယူနိုင်ခဲ့တဲ့အတွက် Juventus က Cristiano Ronaldo နေရာမှာချက်ချင်းအစားထိုးလိုက်ခဲ့တယ် Real Madrid အသင်းက Kylian Mbappe ရဲ့အပြောင်းအရွှေ့ကအဆုံးမတက်နိုင်သေးပဲဖြစ်တယ်မူလက Real Madrid ရဲ့ကံလာမှုကို PSG ကလက်ခံလို့ဒီအပြောင်းအရွှေ့အဆုံးတက်သွားပြီလို့ဖော်ပြထားပေမဲ့လေယူရိုတန်180နဲ့ကာလာမှုကိုပဲရစ်စင်ဂျာမင်က reply မလုပ်ဘဲတုံ့ပြန်ထားခြင်းမရှိဘူးလို့ဖော်ပြထားတယ်။မာကာနဲ့မန်ဒိုဒီပိုသတင်းစာတွေရဲ့အဆိုအရ Real Madrid ကတနင်္လာနေ့ညနေ9:00အထိနောက်ဆုံးအခွင့်အရေးပေးထားတယ်။အဲ့ဒါမှ PSG ဘက်ကမတုံ့ပြန်ခဲ့ရင်တော့ຫນွေရာတီချက်ပါပဲအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်မယ်လို့ဆိုထားတယ်။တစ်ဖက်မှာ Real Madrid အသင်းကတကယ်လို့များ Kylian Mbappe သာရောက်လာခဲ့ရင် Eden Hazard ကိုထုတ်ဖို့အသင့်ရှိနေတယ်။မာကာသတင်းစာရဲ့အဆိုအရ Kylian Mbappe ကိုခေါ်လိုက်လို့ရှိရင် Hazard ကိုထုတ်မယ်။ Hazard ရဲ့ကျောနံပါတ်9ကို Kylian Mbappe ကိုပေးဖို့စဉ်းစားထားလို့Real Madrid အသင်းဘက်က Eden Hazard ကို Juventus အပါအဝင်ကလပ်တင်းတင်းကိုအငှားချဖို့ပြင်ဆင်ရရှိတယ်လို့ဆိုထားတယ်။ဒါက Inter Milan အသင်းရဲ့တိုက်စစ်မှု Lautaro Martinez ကကလပ်တင်းနဲ့စာချုပ်သက်တမ်းချုပ်ဆိုဖို့သဘောတူညီမှုရရှိပါပြီ။၅နှစ်သက်တမ်းတို့ချုပ်ဆိုမယ်။ရော်ဂျေးစာချုပ်ကလည်း Euro 113သန်းထိရှိမယ်။ Lautaro Martinez က Inter အသင်းမှာအဓိကဆက်ရှိခြင်းတဲ့အချက်ကလက်ရှိကလပ်အသင်းရဲ့ project ကိုကြိုက်နေသက်သလိုဒီပြသည့်ဆိုင်မွန်အင်ဇာဂီကိုလည်းယုံကြည်တဲ့အတွက်သူ့အနေနဲ့အသင်းကထွက်ခွာသွားဖို့ဆုံးဖြတ်မှုကိုညှင်းဆန်ခဲ့ပြီးတော့အသင်းမှာဆက်နေခဲ့တာလည်းဖြစ်တယ်။တစ်ဖက်မှာတော့ဒါ Real Madrid အသင်းရဲ့လူငယ်နောက်ခံလူ Odrizola က Fiorentina ကိုပြောင်းရွှေ့သွားပါပြီ။တရားသည့်ငှားနဲ့ပြောင်းရွှေ့သွားတဲ့ Odrizola ကတော့ Fiorentina အသင်းရဲ့ကစားမအသစ်ဖြစ်သွားခဲ့ပြီဖြစ်တယ်။ဒါက Chelsea အသင်းကလည်းဟိုတနေ့က Premier League ပွဲမှာ Liverpool ကိုတီးချခဲ့တဲ့ပွဲမှာအကောင်းဆုံးခန်းစစ်ပိုင်းကိုပြသနိုင်ခဲ့တယ်။ဒါ Chelsea အသင်းရဲ့နောက်ခံလူတစ်ယောက်ဖြစ်တဲ့ကဆူမာကတော့ရုပ်ကံပြိုင်ပတ်ဖြစ်တဲ့ဝဆန်အသင်းကိုပြောင်းရွှေ့သွားပြီးဝဆန်ကိုကဆူမာကယူရို30နဲ့ပြောင်းရွှေ့သွားတာဖြစ်လို့ချက်စီအနေနဲ့အပြောင်းရွှေ့ကိုအဆုံးသတ်နိုင်ခဲ့ပြီးဇူမာကိုရောင်းချလိုက်တဲ့အတွက်ချက်စီဘက်ကခွန်ဒေကိုစပြီးတော့ထဲထဲဝဝင်ကြိုးပမ်းလာတယ်ဆဗီယာကတော့လက်ရှိချိန်ထိ68တန်းကနေ82တန်းထိလုံးဝကိုတင်းခံထားစေဖြစ်တယ်အစောပိုင်းသတင်းတွေကချက်စီကခွန်ဒေရဲ့အပြောင်းရွှေ့အတွက်နှစ်ဖက်ကြားမှာသဘောတူညီမှုရပြီလို့ဖော်ပြထားတယ်ကစားမကချက်စီနဲ့သဘောတူထားသည်ဖြစ်ပေမဲ့ဒါပြောင်းရွှေ့ခြင်းကိုညှိမြာဖြစ်လို့ဒီပြောင်းရွှေ့ကနောက်ဆုံးရက်ထိရောက်ဖို့ရှိတယ်ဟိုတနေ့ကကစားခဲ့တဲ့ Chelsea နဲ့ Liverpool နဲ့ပွဲမှာတည်တမတ်ရရှိခဲ့ပေမဲ့သူတို့သင်းဟာတကယ့်ကိုအကောင်းဆုံးဆွမ်းဆောင်ခဲ့တယ်လို့ Thomas Tuchel ကချီးကျူးခဲ့တယ်ဒါ Reece James ထောက်ခံကြတာကပွဲရဲ့အလဲပြောင်းဖြစ်သွားပေမဲ့သူတို့သင်းရဲ့တကယ့်ယုံကြည်မှုရှိတဲ့ခြေစွမ်းပိုင်းကိုတော့ချီးကျူးခဲ့တယ် Manchester United ကလည်း Diogo Dalot ကိုသင်းမှာဆက်ထားမယ်လို့ဆိုထားတယ် Dalot ကအစောပိုင်းတုန်းကအသင်းကထွက်ခွာပြီး Borussia Dortmund ကိုအငှားသွားကစားမယ်လို့ဆိုထားပေမဲ့နောက်ဆုံးမှာတော့ Solskjaer ကသူ့ကိုဆက်ထိန်ထား
ားဖို့ဆုံးဖြတ်ခဲ့တယ်ဒါပေမဲ့တစ်ဖက်ကလူငယ်ကစားမလေးဖြစ်တဲ့အာမက်ဒီယာလိုကိုတော့အငားချမယ်လို့ဆုံးဖြတ်ထားတယ်ဆိုရှယ်ဘက်ကအာမက်ဒီယာလိုကိုဖိုင်ယန်နုကိုအငားချမယ်ဆိုပြီးတရေနေတက်နေသလိုဒီကစားမလေးကိုတိုင်ကလာမယ့်ရာသီမှသာအပြန်လာပြီးတော့နေရာရဖို့အတွက်ကြိုးပမ်းဖို့အတွက်တရားသည့်အငားသွားကစားမလေးဖြစ်တယ်ဘိုင်းမြူနစ်အသင်းကလည်း RB Leipzig ရဲ့အသင်းကောင်းဆောင်မာဆယ်စပစ်ဆာကိုခေါ်ယူဖို့သဘောတူညီမှုရရှိပါပြီပြောင်းရွှေ့ရေးကယူရို30ဖြစ်ပြီးတော့စပစ်ဆာဟာလာမယ့်ရပိုင်းအတွက်မှာပဲ Leipzig ကနေဘိုင်ယန်ကိုပြောင်းရွှေ့မှာဖြစ်တယ်ဒါဘာဆိုနာအသင်းရဲ့နီပြာဖိုနေကူမန်ကတော့လီယိုမက်ဆီထွက်သွားပြီးတဲ့အချိန်သူတို့အသင်းကိုကမ္ဘာအကောင်ဆုံးအသင်းတစ်သင်းပြန်ဖြစ်လာဖို့မျှော်လင့်ထားမှုနည်းနေပြီလို့ပြောလိုက်တယ်သူတို့ဘက်ကမျှော်လင့်ချက်ကတော်တော်လေးနည်းတယ်အရင်လိုဘာဆိုနာဟာဥရောပမှာအကောင်ဆုံးအသင်းတစ်သင်းကမ္ဘာအကောင်ဆုံးအသင်းတစ်သင်းဖြစ်လာဖို့အတွက်ကတော်တော်ကိုအခွင့်အရေးနည်းသွားပြီလို့သူကဝန်ခံလိုက်ပြီဖြစ်ပါတယ်တစ်ဖက်မှာတော့ဘာဆိုနာရဲ့လူငယ်ကစားမလေးအီလိုက်မိုရီဘာဘောစာချုပ်သက်တမ်းတစ်နှစ်ပဲကြံတော့တဲ့အချိန်ကလပ်သင်းကကမ်းလှမ်းထားတဲ့စာချုပ်သစ်ကိုညှင်းဆန်လိုက်တယ်အီလိုက်မိုရီဘာကိုဘာဆိုနာကသက်တမ်းတိုးခွင့်မရတဲ့အတွက်ရောင်းချဖို့လုပ်တဲ့အချိန် RB Leipzig ကဝယ်ယူဖို့သဘောတူညီမှုရထားတယ်တစ်ဖက်မှာချက်စီသင်းကအီလိုက်မိုရီဘာကိုကြားဖြတ်ခေါ်ယူမယ်လို့သတင်းတွေတက်နေလို့ထော်တန်ဟော့စ်ပါကလည်းစိတ်ဝင်စားနေပေမဲ့ Leipzig ကတော့အသင်းကထွက်ခွာသွားတော့မဲ့မာဆယ်စပစ်ဆာနီယာမှာအစားထိုးမယ်လို့ဆိုထားပါတယ်ဖက်ဂွာဒီယိုလာကလည်းသူတို့အသင်းနေနဲ့အာစနယ်ကိုဂိုးပြတ်နိုင်ပြီးတဲ့အချိန်မှာအသင်းတွက်ကစားမအသစ်ခေါ်ယူဖို့မမျှော်လင့်တော့ဘူးလို့ဆိုထားတယ်ဈေးကွက်ပိတ်ဖို့အချိန်ကြံသေးပေမဲ့သူတို့အသင်းကတိုက်စစ်မှုမရှိပေမဲ့လည်းနှစ်ပွဲကို10ဂိုးသွင်းထားသလိုကစားမအသစ်ထပ်ခေါ်ဖို့ကမတီးကြတော့ဘူးလို့ဆိုထားတဲ့ဖက်ဂွာဒီယိုလာအနေနဲ့ဂါဘရီယယ်ဂျေဆုရဲ့ခြေစွမ်းပြလာမှုကိုသဘောကျတဲ့အတွက်တိုက်စစ်မှုပါထပ်ခေါ်ဖို့အစီအစဉ်မရှိတော့ဘူးလို့ဆိုထားပါတယ်။ဒါကလီဗာပူးအသင်းရဲ့နီးပြားယာဂန်ကလော့ကချက်စီနဲ့ဘွားမှာသူ့ရဲ့အဓိကတိုက်စစ်မှုရောဘတ်တိုဖမီနိုတယောက်ဒဏ်ရာရသွားခဲ့တယ်။အဲ့ဘွားမှာမာဆယ်ဒဏ်ရာရရှိခဲ့တဲ့ဒါဖမီနိုကိုပထမပိုင်းပြီးကန်ဒီမှာပဲလူစားလဲခဲ့ရတဲ့အတွက်ဖမီနိုရဲ့ဒဏ်ရာကိုစိုးရင်လည်းရှိတယ်။လက်ရှိမှာတော့လီဗာပူးကရောဘတ်တိုဖမီနိုရဲ့ဒဏ်ရာကြောင့်သူ့ရဲ့နိုင်ငံလက်ရွေးစင်ပွဲကိုလွှတ်ပို့မရှိတော့သလို UK ကကစားမတော်တော်များများကသက်ဆိုင်ရာနိုင်ငံတွေကိုသွားဖို့ခက်ခဲနေတယ်လီဗာပူးအနေနဲ့အဲ့ဒီပွဲမှာအနိုင်ရနိုင်မဲ့အခွင့်အရေးသုံးမဲ့ရမဲ့အခွင့်အရေးမရခဲ့ပေမဲ့လည်းတရားဒီလုံးအတိုင်းတာနဲ့ချက်စီလိုဥရောပချန်ပီယံအသင်းမျိုးကိုတီးကြတဲ့အတွက်ကြောင့်စိတ်ပျက်စရာမရှိဘူးလို့ဆိုထားတယ်ဒါပေမဲ့အသင်းကလူငယ်ကစားမလေး Ariel ကိုတော့ချီကျူထားတယ်အဲ့ပွဲမှာတော့လူငယ်ကစားမလေး Ariel ကအကောင်းဆုံးကစားနိုင်ခဲ့ပြီးတော့ Ariel ဟာလီဗာပူးရဲ့အနာဂတ်ရဲ့အရေးပါသူဖြစ်လိမ့်မယ်လို့ Jurgen Klopp ကဆိုလိုက်တယ်အာစနယ်အသင်းကလည်းနီးပြမီခဲအာတီတာကမန်စီးတီးကိုဂိုးပြတ်ရှုံးပြီးတဲ့အချိန်မှာယာတုကထုတ်ပယ်ခံရမဲ့သူဖြစ်ရေပန်းစားဆုံးဖြစ်လာတယ်။သူပြင်ပရီးမီးယားလီးဂ်ကနီးပြတီးတဲ့မှာအစောဆုံးထုတ်ခံရမဲ့သူဖြစ်မီခဲအာတီတာက4-6နဲ့ထိတ်ဆုံးကရှိတယ်။ဒုတိယတည်းမှာတော့အာစနယ်ရဲ့နောက်ထပ်ဂန်ဝင်ကစားမဖြစ်တဲ့ပက်ထရစ်ဗီယာရာရှိပြီးတော့စတီဘရူနဲ့ရာအူဟက်ဆန်ဟူဒယ်တို့ကအစင်လိုက်ရက်တည်ကြတယ်။အာစနယ်ကမီခဲအာတီတာရဲ့အကြောင်းတွေကိုတော့ဘာမှမပြောပေမဲ့အန်တိုနီယိုကွန်တီကတော့သူ့အနေနဲ့အာစနယ်ကိုကင်ကွေးရရင်ကင်ချင်တယ်လို့ဆိုထားပါတယ်။အာစနယ်ကဒဏ်ရာရနေတဲ့နောက်ခံလူဂါဘရီယယ်ကပြန်လဲကောင်းမွန်လာပြီးလေ့ကျင့်ခန်းဆင်းနေပြီးဟိုတနေ့ကပဲလူငယ်အသင်းမှာဝင်သွားကန်ခဲ့တယ်။လာမယ့် International ပွဲစဉ်တွေအပြီးမှာတော့ဂါဘရီယယ်ဟာ Norway City နဲ့ပွဲမှာပြန်ပါဝင်ပွဲရှိနေတာပါ။အာစနယ်အသင်းကတိုက်စစ်မှုအဘာမီယန်ကို Juventus ကစိတ်ဝင်စားတယ်လို့သတင်းတွေထွက်ခဲ့ပေမဲ့အဘာမီယန်ကတော့သူ့အနေနဲ့ Emery Quinn ကထွက်ခွာသွားမှာမဟုတ်ဘူးလို့ဖော်ပြထားတယ်။အဘာမီယန်ဟာအာစနယ်အသင်းမှာဆက်ရှိမယ်။သူ့အနေနဲ့အသင်းကပြောင်းရွှေ့ဖို့စိတ်ဝင်စားဖို့မရှိကြောင်းနဲ့ဒီသင်းမှာပဲပုံမှန်ခြေစွမ်းနဲ့အကောင်းဆုံးပုံစံရအောင်ကြိုးစားသွားမယ်လို့ဆိုထားပါတယ်။ဒါက Tottenham Hotspur အသင်းကလည်း Juventus ရဲ့ Quinn လက်ကမ်းမှာမကန်းဒီကိုခေါ်ခြင်းနဲ့ဒီကစားမကိုအစောပိုင်းတုန်းက Tottenham က Juventus ရဲ့ Quinn လက်ကမ်းမှာတွဲ Antonelli နဲ့အလဲလဲလုပ်ဖို့ဒီကံလန်ထားတယ်။ဒါပေမဲ့လောကလာစာပြောင်းရွှေ့ကြီးတွေကိုညှိနှိုင်းလို့မရလို့ Tottenham ကမကန်းဒီကိုပဲခေါ်ခြင်းနဲ့ American ကစားမက Max Allegri လက်ထက်မှာနေရာရဖို့ခက်ခဲသွားတဲ့အတွက်အသင်းကထွက်ခွာဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။ Tottenham ရဲ့နောက်ခံလူ Serge Aurier ကတော့ပြင်သစ်ချန်ပီယံ Leo အသင်းကိုပြောင်းဖို့လုပ်နေပါတယ်။ Aurier ကိုယ်တိုင်ကစပါးအသင်းမှာနေရာမရနိုင်လို့ထန်ကန်ကားနဲ့ဒိုအတီတို့ရဲ့နောက်မှာတတိယဦးစားပေးအဖြစ်သာရှိတဲ့အတွက်ကြောင့်သူ့အနေနဲ့အသင်းပြောင်းရွှေ့ဖို့ကြိုးပမ်းနေတယ်ဆိုတဲ့အကြောင်းသတင်းတွေမှာဖော်ပြထားတာလည်းဖြစ်တယ်။ Atletico Madrid ကတော့ဒီနေ့ရာသီအတွက်မှာကစားမအချို့ကိုလုံလောက်စွာခေါ်ထားတဲ့အချိန်ဈေးကွက်မပိတ်ခင်မှာစာအုပ်ကိုသူတို့ဘက်ကထုတ်နိုင်လိမ့်မယ်လို့မျှော်လင့်ရရှိတယ်။လက်ရှိနေထားရစာအုပ်ကိုအပြီးသက်ရောင်းချခြင်းပေမဲ့
तू गो खोजने क्ला मशीलो आने था चूबाने शीरे ती गो बेका तू पो कालां लाठे कालां मुरे गो लखां सिंजा दो मेलुले सुठारे कुलोलो जमा लिपापू मैनचेस्टर यूनाइटेड चेसी तों दिंगा रो से वें जाबे में ती गो देंगो रो ठेठे वो वें कालां ठाचे मशी देबुलो पोप्या ठाबारे एसी मिला अतिंगा ले त्रो दे ने ने दिने याद दे मा चम्यन ली वें वें जाबो ने सीधी चम्यन सुप्ला गो बा सें को नाइ ने सें टेम्यू जा औ चूबान दो मेलु सुठारे मिला हा गजामा छो गो खो यू ठाबे में तफा मारो आने मुरे शी नि बिमे सीधी चम्यन सुप्लागो म्योगन प्याइन पे इंटर मिलान तमका जुबांटेस के अधिक प्याइन पे फिट ला बोले तुरुबा का पिएसिन ठारे लु सुठा बारे दरिका से वंजा ज्या नाउ सोया आगजादे ने को तेसा पीरा बा कुलो म्यो से वंजा ज्या आगजादे ने को ना से जिने चुछ नो यूके मस्टी ये फेसबुक ने यूट्यूब चैनल को फॉलो लो ठचा लो ब्यो ने आलों को जेसु दमारे यीरो बों आउ या मी।